ကျွန်တော်တို့ဒီဟိုဆွေးနွေးပွဲကိုကျွန်တော်စတင်လိုက်ပါတော့မယ်ကျွန်တော်ဒီနေ့ဆွေးနွေးမယ့် speaker တွေအားလုံးအသိရောက်ရှိနေပြီဆိုတော့ကျွန်တော်တို့ဆွေးနွေးပွဲကိုစတင်ပါတယ်ပထမပိုင်းအနေနဲ့တော့ကျွန်တော်တို့ဟို CDN အတက်မတော်သားတွေရဲ့စကားသံလေးနဲ့ကျွန်တော်တို့အရင်စလုပ်ပါတယ်ဟုတ်ကဲ့ဒါတော့ကျွန်တော်ကိုဖြူရီကိုဖိတ်ခေါ်လို့ပါတယ်ဖြူရီမင်္ဂလာပါအော်ဟုတ်ကဲ့မင်္ဂလာပါဗျကျွန်တော်ကတော့ဟို6ရက်3လပိုင်း2021ကနေ CDM ဝင်ခဲ့တဲ့တက်ချက်ကြီးဖြူရီပါဗျအားလုံးနဲ့တွေ့ရဝမ်းသာပါတယ်ဖြူရီကဒီစစ်တပ်ကစစ်တပ်ကိုစွန့်ခွာပြီးတော့ဒီတပတ်ကိုခုကြောင်းလာတယ်ဒီခစ်ပညာတက်လူငယ်တယောက်လည်းဖြစ်တယ်ဖြစ်တဲ့မှာနေစဉ်တုန်းကဒီအခြားအစ်စ်လူငယ်စစ်တီတယောက်အနေနဲ့ဘယ်လိုအထွေချုံနေတွေ့ချုံရရှိခဲ့ပါသလဲဒီဒန်းလူညီမျှမှုတွေလူငယ်ပြည်ပြည်လူ့တော်စွာတွေးကုံမှုနဲ့အတူကိုယ်ဒီမှတ်ချက်အနာဂတ်တွေကိုပုံဖော်ဖို့ဘဝတိုးတက်ရေးလမ်းကြောင်းတွေအခွင့်အလမ်းတွေကိုရရှိခဲ့သလားဒါရင်းနဲ့ပတ်သက်ပြီးတော့ဒီဖြူရီရဲ့အမြင်လေးကိုဆွေးနွေးပြပါဦးဟုတ်ကဲ့ဟိုစစ်တပ်တွေကနေဒီတော့ကျွန်တော်ခြားဆင့်လူငယ်စစ်တီတယောက်အနေနဲ့အရင်ဆုံးကျွန်တော်စစ်တပ်တင်မှုကအရင်ဆုံးတော့ကျွန်တော်စစ်တန်းထန်းနေရင်တက်ရတာပေါ့စစ်တန်းထန်းနေရင်တက်အရင်တက်တော့အဲ့ဒီမှာစပြီးတော့ပဲဘယ်လိုပြောရမလဲဒီကျွန်တော်တို့စစ်တပ်ရဲ့ခွဲခြားဆက်ဆံခြင်းနဲ့ပြီးလို့ရှိရင်ဒီတင် जा မှုအပိုင်းနေမှာကကျွန်တော်တို့ရဲ့ပင်မဆင်းရဲမှုပေါ့ဒါပင်မဆင်းရဲမှုဆိုတာဒါတင်တန်းအနေနဲ့လက်ခံလို့ရတယ်ဒါပေမဲ့တချို့ယာတွေကျတော့မလိုအပ်ဘဲနဲ့ကျွန်တော်ထိုးကြိတ်တာပစ်ပေးတာရိုင်းနဲ့ပစ်ပေးတာမျိုးတွေကတော့ကြုံစကြုံရတာပေါ့စကြုံတော့လေဟောဒါရဲ့တင်တန်းဆင်းရင်ပြီးပါပြီဒါကိုတင်တန်းဆင်းပြီးွားရင်ဒါကို professional နဲ့ကိုလုံနိုင်မယ့်အလုပ်ကိုပဲကိုကောင်းအောင်လုပ်လို့ရှိရင်ဒါမျိုးတွေမရှိတော့ဘူးဆိုတော့စိတ်နဲ့အားတင်းမျိုးကျွန်တော်တို့ဒါတင်တန်းနေဆင်းခဲ့တယ်တင်တန်းနေဆင်းမျိုးကကိုတက်ဆိုင်ရနေပဲတည်တည်တက်တီကိုရောက်ပြီရောက်ပြီဆိုတဲ့အနေမှာဟိုရောက်တဲ့နေပဲကလည်းကျွန်တော်အစ်အစ်တွေဖြစ်တဲ့အတွက်စားရောက်ချင်းကျွန်တော်စားချင်းတွေကဟိုမနဲ့ပြောလို့ရှိရင်ဟိုကို့အတွက်နေရာတစ်ခုဆိုတာကဘယ်လိုပဲပြောပြောဒီတက်ဆိုင်ရ professional ကိုသင်ကြားလာခဲ့တာဖြစ်တဲ့အတွက်အဲ့ဒီတက်ဆိုင်ရ professional နဲ့ဆိုင်တဲ့ခန္ဓာရဲ့ဒီမှာပဲအပူပေါင်းပါဝင်ဆောင်ရွက်ပြီးတော့မှဒါတက်မလို့တော့ကောင်းကျိုးပေါ့အဲ့ဒီအတွက်ကျွန်တော်တို့ကဖြည်းဖြည်းဆောင်ရွက်ပေးရမှာကျွန်တော်ကနားလဲတာဒါပေမဲ့တချို့ယာတွေမှာအမလိုအပ်ချက်ဒီတက်မတော်နေနဲ့လိုအပ်ချက်ဒီအားရရှိတယ်ဆိုတော့ကျွန်တော်တို့ကိုကျွန်တော်တို့အတွက်ဟိုလို professional နဲ့ဆိုင်တဲ့နေရာတစ်ခုခန္ဓာတစ်ခုကိုတို့နေစီစဉ်ပေးနိုင်ထားခြင်းလည်းမရှိဘူးကျုံကျုံသလိုမျိုးဟိုလိုဆွဲသုံးတာမျိုးတွေကျွန်တော်အနေနဲ့ဆိုလို့ရှိရင်ဆက်လက်ရောက်ခြင်းတက်ကိုစားရောက်ပြီးချင်းအဲဒီရှေ့တန်းဆိုတဲ့ຢာကိုစတင်ထွက်ရပေါ့ဒါရှေ့တန်းစစ်သားရှေ့တန်းထွက်ပါဆန်းပြုံမေကုံမေရောမေးလေပဲဒါပေမဲ့စစ်တက်ထွက်ရတာဘာမှတော့မဆက်ဒါပေမဲ့ကိုသက်ဆိုင်ရာ professional ကိုတင်ကြားလာခဲ့ပညာရည်တည်တဲ့စစ်တိုက်ချင်းเนี่ยမတူဘူးလေကို professional เนี่ยဒီစက်မှုပိုင်းဆိုလို့ဒါစက်မှုပိုင်းအတွက်ကိုကတက်နိုင်တဲ့နေရာတက်နိုင်တဲ့အောက်ကိုကဝင်ပြရမယ်အခန်းကဏ္ဍရှိဒါပေမဲ့အဲ့လိုခန်းကဏ္ဍမတော့မယ်ဆိုစသချင်းအဲ့လိုမျိုးရှေ့တန်းထွက်ရှေ့တန်းထွက်လဲအဲ့ဒီရှေ့တန်းအတွက်ဟိုတွားတဲ့နေရာရဲ့လောက်ရတဲ့အလုပ်ရဲ့ကြတော့ဒီပုံမှန်စစ်တိုက်ရတဲ့တနက်နေ့ကစစ်တိုက်ရတဲ့ပုံစံမျိုးလေကျွန်တော်တို့ကအာတီကိုကဖြစ်တဲ့အတွက်ဒီအမြောင်းနဲ့ပတ်သက်တဲ့ဟာမျိုးတွေမှာတွားလောက်ရလောက်ရကြတော့အဲ့ရောက်မှာပဲဖုတ်ပုံမိတိုက်အကုန်လုံးကောက်တင်အကုန်လုံးကောက်လို့အဲ့လိုမျိုးပေါ့အဲ့လိုလုံနေနေလေကို့အတွက်အခွင့်အရေးဆိုတဲ့အရာမျိုးမှလည်းကြောင်းပြတ်တက်ရမယ်ဝေးတင်ပြတ်တက်ဒါပေမဲ့အဝေးတင်ပြတ်တက်ဖို့အတွက်ကလည်းသူတို့အနေနဲ့ကုမဆရာရောက်ရှင်ဟိုချမှတ်ထားတဲ့ပုံစံမျိုးကိုလည်းမရှိဘူးအဲ့ဒါနဲ့အကျိုးတော့မှဒီကြောင်းပြတ်တက်ဖို့အတွက်ကိုဒီရှေ့တန်းညီကပြန်ပြီးတော့ follow up ပြန်လိုက်နေရကျွန်တော်ကြောင်းပြတ်တက်မှာနော်မကြောင်းပြတ်တက်မှာဝေးတင်ပြတ်တက်ဘာလို့ဒါဒီကျွန်တော်အခွင့်အရေးပဲဒါကျွန်တော်တိုးတက်မှုပဲကျွန်တော်ဘယ်လိုပြောလူတယောက်ကဟိုအသက်ကငင်းလေးကို့စူးစားပိုင်မွေးစူးစားမှုတွေကကို့မှာရှိနေသေးရဖြစ်တော့စူးစားမဲ့အနေထားလေစူးစမ်းနေတဲ့အနေထားရှိရဖြစ်တဲ့အတွက်ဒါခွင့်ရေးကိုကျွန်တော်တောင်းဆိုဒါပေမဲ့သူတို့တွေကအဲပုတ်ဝင်းမှာဆိုပြီးတော့အချို့လူတွေဆိုလို့ရှိရင်ခွင့်မပြင်းအောင်ရှေ့တန်းမှာပဲနေရတယ်အပြီးတော့ကျတော့ဒီတချို့ယာတွေကရှေ့တန်းဆိုလို့ရှိရင်ကျွန်တော်တတ်မှတ်ချက်၄လနဲ့အချိန်ပြီးရဆိုရင်လူပြုံမို့လို့ဆိုပြီးတော့လူပြုံစစ်တီမို့လို့ဆိုပြီးတော့ကျွန်တော်တို့6လ9လတစ်နှစ်တချို့တွေဆိုတစ်နှစ်ကွယ်နှစ်နှစ်အဲ့လိုဟာမျိုးပဲပေါ့အဲ့လိုချိန်တောင်းလည်းမလုပ်ပေးဘဲနဲ့အဲ့လိုမျိုးပဲဒီသူတို့အတွက်အသုံးလူတွေအသုံးချရနေမှာအသုံးဝင်နေဆိုပြီးတော့ပဲသူကလက်တော်အဆင်ပြေပြီးတော့လွတ်ထားလိုက်ပြီးတော့ကျွန်တော်တို့ရဲ့အခွင့်အရေးတွေပြီးတော့ဟိုကျွန်တော်တို့ရဲ့ရပိုင်ခွင့်တွေပေါ့ပြီးလို့ရှိရင်ဟိုဒီတက်မတော်သားတယောက်အနေနဲ့ဟိုလှုပ်ဆောင်မဲ့ professional တွေသူတို့ကမေ့ပြုံမှာသူတို့အတွက်လက်ရှိအဆင်ပြေမဲ့ဟာပဲသူကဒီကျွန်တော်တို့ချုပ်ချယ်ကန့်သက်ထားချုပ်ချယ်ကန့်သက်ထားပြီးတော့ဒီသူများရဲ့လိုမျိုးဒန်းလူညီများမှုနဲ့ကဘယ်လိုပဲပြောအချင်းချင်းရှင်လို့ရှင်တော့မှဒီတက်ယုံတက်တီမှာကဘာကြီးကွဲွားလဲဆိုတော့ trade တွေကကွဲွားတယ် trade တွေကဘာလို့ကွဲွားလဲဆိုတော့ကြတော့ဒီကိုတင်ကြားလာတဲ့တချို့ဟာတွေမေဂျာနဲ့ဆိုင်တယ်လို့ပြီးလို့ရှိရင်တက်ကိုရောက်ပြီးတော့ကြားတဲ့တက်တွေရဲ့ပေးတဲ့ trade တွေပေါ်မှာလည်းမူတည်ရဆိုတော့ကြတော့ကျွန်တော်တို့ဒီစာချင်နဲ့ဆင်းလာတယ်စာချင်နဲ့ဆင်းလာပြီးတော့မှတချို့ယာတွေကတူတူချင်းတစ်ဖက်ဆင်းနေတူချင်းတချို့ယာတွေ flight စာချင်ကတ်သွားကိုရီးယားစာချင်နေနဲ့ကြံခဲ့
ပြီးနောက်လူတွေကချက်ချင်းပဲဒုရကံမှုတွေကတ်တက်ပြီးလို့ရှင်ရကံမှုကတ်တက်ထက်တက်အဲ့လိုမျိုးတစင်းစစ်ဟိုဘယ်လိုပြောမလဲစူးစမ်းလို့ပေးတယ်ဆိုတဲ့ဟာမျိုးလည်းမရှိဘူးဒီတိုင်းသူ train နဲ့ကြိုက်ရင်ရမှာပဲဆိုတော့ train ကိုပဲသူကဦးစားပေးရုံမှာဒီဘယ်လိုပြောမလဲတမတ်ချက်တွေထားပြီးထားတယ်တမတ်ချက်ထားပြီးတော့ကျတော့သူကကိုကစူးစမ်းစူးစမ်းတော့မရဘူးဆိုတဲ့အသည့်ကအဲ့ချိန်မှာဘယ်လိုပြောလူတွေကိုစိတ်တက်ကရမ်းကြတယ်ဘာလို့ဆိုကျွန်တော်ကလူငယ်ဖြစ်တယ်လူငယ်ဖြစ်တဲ့အတွက်ဟိုလုံနိုင်ကန်နိုင်ဆိုရှိသူလုံနိုင်ကန်နိုင်ဆိုရှိတဲ့ပုံမှာပဲကျိုးခံစားမှုကရှိကိုရှိရမယ်ကျိုးခံစားမှုကပေးကိုပေးရမယ်ဒါပေမဲ့သူတို့ကမပေးဘူးအဲ့လိုလိုပဲဟိုဒီအတူတူချင်းထက်ဆိုးတာကကျတော့တချို့ဆရာကြီးတွေကျတို့ဆရာကြီးတွေဟိုဘယ်လိုပြောမလဲကျွန်တော်ကစာကျင်တို့ကစာကျင်ဒါပေမဲ့မတူတာကတို့ကစိတ်သက်ကြီးတယ်တွေ့ကြုံရင့်တယ်ပြီးသူတို့လည်းပညာတတ်တယ်ဒါပေမဲ့သူတို့ကကျွန်တော်တို့ကို lesson ကပညာတွေသင်ပေးရတယ်ဒါပေမဲ့သင်ပေးပြီးနောက်မှာကျွန်တော်တို့အငယ်တွေကအချို့ຢာတွေကသူတို့အဆင့်တက်သူတို့တက်ချက်ကြီးတဲ့ကျွန်တော်တို့ flight စာကျင်တွေကတ်သွားပြီးဒုယာကံကိုတက်ကတ်သွားတယ်ယာကံကိုကတ်သွားကျတော့သူတို့အနေနဲ့လည်းအောင်းကြီးအောင်သက်တည်နိုင်တယ်ဘာလို့ဆိုကြတော့ဟာငါသင်ပေးလိုက်တဲ့ကောကြည့်လိုက်အောင်အခုချက်ချင်းပဲဓာတ်ရုပ်တက်သွားပြီးတော့မှဘယ်လိုပြောပြင်ပဖြစ်စေအထဲမှာဖြစ်စေပြန်ဟိုတွေ့လို့ပြန်ဆက်ဆံတဲ့ခါမှကျတော့ဆရာနဲ့တပည့်မှန်ပေမဲ့ဓာတ်ရုပ်ချင်းကွာပေါ့စစ်တပ်မှာကျတော့အသက်နဲ့ဆက်ဆံဓာတ်ရုပ်နဲ့ဆက်ဆံဓာတ်ရုပ်ဖြစ်တဲ့အတွက်အဲ့လိုအောင်းကြီးအောင်သက်ခံရခက်တဲ့ဟာမျိုးတွေပေါ့အဲ့လိုဟာမျိုးတွေကိုတို့ကကြုံခဲ့ရတယ်ကြုံခဲ့ရတဲ့နောက်မှာဒီကိုအခွင့်ရေးကိုတွေ့ကြုံနေနဲ့လေဟိုကျွန်တော်ဆိုလို့ရှိရင်ဒီကျွန်တော်နဲ့သက်ဆိုင်တဲ့ဆက်မှုနဲ့သက်ဆိုင်တဲ့နေရာကိုထားပေးဖို့ဟိုနေနဲ့တောင်းဆိုနေကျွန်တော်တို့ဘယ်မှာထားရင်သင့်တော်ပါလဲဆိုတို့အနေနဲ့ကျတော့ထားမယ်လို့သာပြောပေမဲ့သူတို့အတွက်လောလောအဆင်ပြေတဲ့ကွန်ပျူတာလေးသွားရိုက်လိုက်ပြီးရင်ဟိုကျင်းလေးပို့လိုက်ဒီမှာတို့အလွယ်သုံးတာကျွန်တော်တို့အလွယ်သုံးတော့ကြာတော့လူကစိတ်ပြတ်လာစိတ်ပြတ်လာဆိုတော့ဘာလို့ဆိုကို့နာကကဘာမှန်းလည်းမသိတော့ကို့ရက်ဒီမောကလည်းဘာမှန်းမသိတော့ကို့ရက်ဒီမောကအခုလောတယ်ဟိုဘယ်ပြောရမလဲကြောင်ပြောင်တဲ့ပုံစံမျိုးပေါ့အဲ့တော့မိမိရည်မှန်းချက်တွေအနာဂတ်တွေကဟိုဘယ်လိုပြောခွင့်လန်းမရှိဘူးဆုံးရှုံးတယ်လို့ခံစားရတယ်အဲ့ထက်ပို့ဆိုတာဒီလိုမျိုးအာဏာတွေသိမ်းလိုက်တော့ဒီထက်ပို့ဆိုးဖို့ပဲရှိတော့ဆိုရအတိတရားလည်းအဲ့ချိန်မှာကျွန်တော်တို့ဝင်လာတယ်ဘာလို့ဆိုကြတော့ဒီလက်ရှိကျွန်တော်တို့သူတို့သတ်မှတ်ထားတဲ့စစ်တီ9သိန်းဆိုတဲ့ဘဝတွေအဆင်ပြေအောင်သူတို့အနေနဲ့ဖန်တီးပြီးနေတာချင်းမရှိဘူးကိုကိုနိုင်လည်းစစ်တီတယောက်ဖြစ်တယ်သူတို့အနေနဲ့ဖန်တီးပြီးနေတာချင်းလည်းမရှိဘူးအဲ့အတွက်တန်90တော့ပြည်သူတွေနဲ့ဆိုတဲ့ဟာမျိုးဟိုဘယ်လိုပြောမလဲစင်ပြောင်လုတ်ပေးနိုင်မှာဆိုတာပို့လို့တော့မဖြစ်နိုင်ဘူးဆိုတော့ပို့ပြီးယုံကြည်တယ်ခိုင်မာသွားတယ်အဲ့အတွက်လည်းကျွန်တော် CDM လုတ်လာခြင်းဖြစ်ပါတယ်ဟုတ်ကဲ့ကျေးဇူးပါโอเคว่ะผิวยีโอ้เจตุหมายติดมาเลยถ้าซาเจนผิวรีดินเนี่ยถ้าสิตะกองตอนนี้มาวะเนาะดีดีโลမျိုးโหอควินีดิยาบายมือดิโอ้เข้าเพียงเนี่ยดีออกฉีดูไงปัญญาได้สิตาริเยโปรเฟชชั่นแนลไลฟ์ดิเปี่ยวซงนี่ได้อภิดีวะเนาะถ้าดิกูมาเซนิบิตาราอายกองมาเลยเจตุติดมาแค่ซีดีเอ็นตับโนดาဖြစ်တဲ့တက်တက်ကြီးစီချင်းလေးလက်ထုံထပ်ပြီးတော့ဖိတ်ခေါ်လိုပါတယ်အမင်္ဂလာပါညီမကြီးဟုတ်ကဲ့မင်္ဂလာပါညီမကိုလည်းဒီမိကုံးမဲ့ထပ်မေးလို့ပါတယ်ပေါ့နော်ဒီမှာလည်းစာချင်းဖြစ်လို့လည်းသူအတွေ့အကြုံရတဲ့ professional night ပျောက်နေတဲ့အဖေအေးပျောက်နေတဲ့သူဖြစ်တဲ့ရတဲ့အတွေ့အကြုံတွေကိုဆွေးနွေးပေးသွားတယ်ပေါ့နော်ညီမကတော့ဒီအမျိုးသမီးစစ်တီတယောက်လည်းဖြစ်တယ်ပညာရေးအုပ်စုတက်တက်ကြီးဖြစ်အုပ်စုလည်းဖြစ်တယ်ပေါ့နော်ညီမတွေ့ကြုံဖြစ်တဲ့ရတဲ့အချိန်နဲ့နှိုက်ချင်ပြီးတော့ဒီမိကုံးလေးကိုထပ်ပြီးတော့တွေ့ဟိုကိုတွေ့ကြုံဖြစ်တဲ့ဟာလေးတွေကိုဆွေးနွေးသုံးသပ်ပေးပါဦးဟုတ်ကဲ့အားလုံးပဲမင်္ဂလာပါညီမကတော့လေးလပိုင်း3ရက်နေ့2021မှာ CN မှာပါဝင်လာခဲ့တဲ့တက်တက်ကြီးစနေလက်ထုံးပါလို့ဒီတက်ထဲမှာလူငယ်တယောက်အနေနဲ့တွေ့ကြုံရတဲ့ဘလို့တွေ့ကြုံနေရှိခဲ့တယ်ဘာတွေ့ကြုံနေတာလဲစပြောရမယ်ဆိုတော့ဟိုတက်ထဲဝင်တဲ့အကြောင်းလေးကနေစပြီးပြောချင်ပါတယ်ဟိုအရင်ကလည်းပြောဖို့ပါတယ်ညီမတို့ကဒီငယ်ရွယ်တဲ့အချိန်စေတန်းအောင်ပြီးတဲ့အချိန်မှာတက်ထဲဝင်တဲ့အချိန်မှာလည်းအကြောင်းပြချက်မျိုးစုံရှိရပေါ့နော်ဟိုကိုမိသားစုအခက်အခဲရှိမယ်ကိုကဟိုစိတ်မျိုးစင်နေရှိမယ်နောက်ကိုရဲ့တခြားရည်မှန်းချက်ရှိမယ်ပြီးတော့လူငယ်ဖြစ်တဲ့အတွက်စွန့်စားလိုတာတွေကိုအားကိုကူးလိုတာတွေပေါ့နော်အဲ့လိုမျိုးအများကြီးရှိတယ်ပေါ့နော်ဟိုကိုရဲ့ဘဝကိုကိုယ်တိုင်ရဲ့ဒီမှာကိုချောက်ပေါ့ကိုချောက်ချင်နေဆိုတဲ့စိတ်ကလေးလေရှိတာပါတယ်ပေါ့နော်အဲ့လိုအချိန်မှာဒီတက်မလို့တဲ့ဝင်ရောက်ဖို့အတွက်ဟိုအများကြီးကြိုးစားရတယ်ရှိရပေါ့နော်ဟိုမျိုးသမီးစစ်တီခေါ်တာဟိုမခေါ်တာမရှိတာတော်တော်ကြာခဲ့ပြီပြီးဒီ2014ဝင်ကျင်ကမှာအဲ့ပူတင်တန်းတွေရောပြန်ခေါ်တာပေါ့နော်ဟိုဆေးဘက်ဆိုင်ရာတော့ရှိတယ်ပေါ့ဒါပေမဲ့ဒီလိုအရာရှိတို့ဒီစည်ရေးတို့ခေါ်တာတွေကပြန်ပြီးစလာခဲ့တယ်အဲ့ဒီအချိန်မှာဝင်ရဖို့ဆိုတော့ရှောက်တဲ့လူကလည်းအများကြီးပဲဝင်ရဖို့အတွက်ကလည်းဟိုအများကြီးကြိုးစားခဲ့ရတယ်ပေါ့နော်ဝင်ခွင့်ရတဲ့အချိန်မှာဆိုလို့ချင်းလဲဟာငါတော့ဝင်ခွင့်ရသွားပြီအကုန်မိပါရကြမှာတငယ်ချင်းတွေကြားထဲမှာဟိုဂုံယူတယ်ပေါ့နော်ငါဝင်တဲ့တယောက်ဖြစ်တော့မယ်ပေါ့ဒီအသက်ကြီးပဲနဲ့ငါဒီလောက်ကိုလုံနိုင်နေငါဒီတောင်ဝင်နေထမ်းနိုင်တော့မှာ
ပါလားဆိုတော့ဟိုစိတ်တည်လဲရှိရပေါ့နော်ဟိုကိုတချို့တငယ်ချင်းနေဆိုလို့ရှိရင်ဒီဟာကိုမဝင်ရလို့ဆိုပြီးဟိုအားငယ်နေရရှိရအဲ့ကြာမှာကိုကဟိုတော်တော်လေးဂုဏ်ယူခဲ့ရတဲ့အနေထားတွေရှိတယ်ဟိုနောက်စစ်ချေခံတက်ရတယ်ဟိုအိမ်နဲ့ခွဲရတယ်ဆေးရငင်မှုတွေရှိတဲ့အချိန်မှာအဲ့လိုတက်ကပြောတယ်တပ်မတော်သားမိတပ်မတော်သားအဖဆိုပဲပုံစံမျိုးတွေနဲ့ဟိုတင်ကြားပေးခဲ့ရရှိတယ်ဟိုကို့မှာအကူရနင်တို့မိဘနေရနင်တို့ကဆိုင်မဲဆိုင်တော့တယ်မပိုင်တော့နင်တို့ပိုင်တာတက်မလို့ရပဲဆိုတော့ဟိုစကားတွေရှိရပါတော့အဲ့ဒါတွေနဲ့ပဲကျင်းနေခဲ့တက်တဲ့မှာသူတို့ပေးတဲ့တင်တိုင်းတက်ရတယ်တချို့တွေဆိုအဲ့လိုမတက်နိုင်လို့ပြန်သွားကြရတယ်ရှိရပါတော့အဲ့လိုဆေးကြတယ်ဆိုစစ်စစ်ကာလာတွေမှာပြန်လို့ရတယ်ဆိုတာမျိုးရှိပြန်သွားကြအဲ့လိုပြန်သွားကြတဲ့အခါဆိုဟိုလူငယ်ဖြစ်တဲ့အတွက်ကိုပြန်သွားရမယ်ဆိုတော့ခံစားချက်ကြီးကိုမကြိုက်ဘူးငါဒီကိစ္စကိုအရှုံးပေးလိုက်ရတယ်ဆိုတော့စိတ်ကိုမကြိုက်ဘူးပို့ပင်ပန်းနေခြင်းကဆက်ကြိုးစားရမယ်ဆိုရင်စိတ်တည်နေဟိုအများကြီးကြိုးစားခဲ့တာလေရှိရပါတော့သူများရဲ့ပြန်သွားရင်တော့သူတို့အတွက်အဆင်မကောင်းသူတို့စိတ်တက်ကြသွားမှာသူတို့ပတ်ဝန်းကျင်ကဘယ်လိုမျိုးပြောမလဲဆိုရင်ဟိုအတွေ့အကြုံနဲ့ဟိုတနာဆာနာမိရပါတော့ဒါမဲ့အခုချိန်မှာပြန်တွေ့ရင်တော့သူတို့ကတော်တော်ကံကောင်းခဲ့တယ်လို့တော့အတွေ့ဝင်မိရပေါ့အဲ့လိုနဲ့နေတက်ချင်းမှာတင်တိုင်းတက်တုံးကတော့သူစီကန်းချက်လိုက်ဟိုမထွက်နဲ့ဆိုမထွက်ရဘူးသူတို့တစ်လတစ်ခါအောက်ပတ်ပြီးရဆိုအဲ့လိုဈေးတွေပါတော့ဝယ်လို့ရမယ်ကိုယ့်ရဲ့လိုအပ်တာတွေအဲဒါမှမဟုတ်ကုမိဘနဲ့တွေ့ကျင်နေဆိုအဲ့လိုတစ်လတစ်ခါလာစားတော့ပြီးရအချိန်မှာသူတို့တွေ့ခွင့်ပေးရအဲ့လိုမျိုးပဲဟိုတကယ်အဲ့လိုခွဲခြားမှုလို့တခြားဖိနှိပ်မှုတွေကြုံခဲ့ရတာမျိုးဟိုတက်ထဲရောက်ပြီးမှအဲကိုယ့်ရဲ့လုပ်ငန်းဝင်ဝင်တော့မှာပေါ့နော်ကိုယ့်ရဲ့အနာဂတ်ပျောက်သွားတယ်ဆိုတာမျိုးတော့ဟိုတင်းနှင်းစင်းပြီးတဲ့ကာလမှာစကြုံရတာပေါ့နော်ဟိုတန်းလူညီများမျိုးဆိုလည်းအမျိုးသမီးတွေအားဟိုပိုပြီးတော့ကန့်သက်ချုပ်ချယ်ခံရတာရှိရပေါ့ဟိုညီမတို့ဆိုဟိုအပြင်ထွက်ခွင့်မရတာမျိုးတွေရှိရပေါ့နော်အမျိုးသားရဲ့အပြင်ထွက်ခွင့်မရရင်တော့ဟိုကိုရီးယားဟိုထွက်ခွင့်မရဘူးအထင်းမှာပဲနေရတယ်ဟိုတခါတလေအတော့ပိတ်ထားပေါ့နော်ဟိုအကျေချုပ်ကြနေတဲ့ပုံစံမျိုးဟိုတိုင်းရဲ့ဝင်ထဲမှာဟိုအပြင်ထွက်ဖို့သူတို့အဆောင်နေထားတာပြီးကိုယ့်ရဲ့အဆောင်မှာတသက်တော့ပိတ်ခံထားရတာမျိုးတွေရှိတယ်တကူကူလုပ်ဖို့အတွက်အဆင်ပြေခွင့်တောင်းနေရပေါ့နော်ဟိုကိုယ့်အိမ်နာရေးပြင်တာဟိုအိမ်နာရေးပြန်ဖို့အရေးကိုတောင်းမှုယူတောင်းမှန်ပြီးတော့မှဟိုသူတို့ရဲ့ computer တွေရဖို့တညတာကိုယ့်ရဲ့ဆွေးနွေးခြင်းအောင်ဆုံးခရီးကိုမြင်ရဖို့တော်တော်ကြီးကိုပြောပြီးမှရတဲ့အနေအထားမျိုးတွေရှိတယ်ပေါ့နော်ဟိုသဘင်တွေပါဆိုလို့ရှိရင်လည်းဟိုကိုယ့်သဘင်ကကိုမပိုင်တဲ့အနေအထားမျိုးကြုံခဲ့ရတယ်အဲဇာတုတလန်နေဆိုလို့ရှိရင်အဲညီမတို့မျိုးသမီးအနေနဲ့ဆိုဒီစရေးကိုစားပြန်မျိုးသမီးကတော့သူ့ဟိုဆေးဘက်ကဟာရှိမယ်ဆေးသူနာပြုဆေးဖို့ပြီးတော့ဟို OTF ပေါ့ဝယ်ရမျိုးသမီးပူလောင်းနေရှိမယ်ညီမတို့ရှိမယ်နောက်တသားမျိုးသမီးရှိမယ်တသားမျိုးသမီးကတော့ညီမတို့တင်နေစင်ပြီးနောက်ပိုင်းနောက်ဆက်ရနောက်ပိုင်းမှာခေါ်တာပေါ့နော်အဲဒီအဲ့ဟာရှိတယ်တန်တဲ့ဟာဆိုသူ့တက်လန်နဲ့သူဒါအစင်ပြီးရင်ဒါရမယ်ဒါအစင်ပြီးရင်ဒါရမယ်ဆိုတော့မရှိရဟို OTF ပူလောင်းနေဆိုလို့ရှိရင်လည်းသူတို့အခက်ခဲတော့ရှိမယ်ပေါ့နော်ဒါမဲ့ဟိုလိုယာတုတက်လန်ဆိုသူ့ရဲ့အဲသူတို့ဘယ်နှစ်နှစ်နေဘလာ2.3ဝင်ရဖို့ကသူတို့ဘာလို့ရှိမလဲသူတို့ကန့်သက်ချက်တွေတော့ရှိမှာပေါ့နော်အဲ့ဒါတော့ညီမအသေးစိတ်တရားမသိဘူးဟိုညီမတို့ဆိုလို့ရှိရင်အဲဒီစည်ရေးပြီးရင်သူစည်ရေးကိုသူကပထမတန်းဒုတိယတန်းတတိယတန်းဆိုရှိရလေအဲ့ဒီ3စည်ကိုအောင်ဖြေရမယ်နင်တို့ဘူလောင်းမဖြေရဘူးနင်တို့ကစည်ရေးလို့စည်ရေးခေါ်လာတာဟိုဘူလောင်းမရှိဘူးတတဲဝင်ခံစားရလေအကုန်လုံးကဟိုငါကတော့ရာစီလေးပြင်ရမယ်ငါရဲ့မိဘဘူကြီးရဲ့အမိဆွဲပုံစံမျိုးဘူကြီးရဲ့မိဘဘူကြီးရဲ့ဆွေမျိုးဆက်ဟိုအတွေ့လေးတော့ရှိကြတယ်ပေါ့နော်ဒါပေမဲ့ဟိုတင်းတန်းစင်းပြည့်ချင်းမှာပြောတာအဲနင်တို့ကစည်ရေးလို့စည်ရေးခေါ်တာနင်တို့ရာစီ၆ခွင့်မရှိဘူးဆိုတော့ဟိုပုံစံမျိုးတွေကြုံတွေ့လာရတယ်ဟိုကိုရင်းစင်းပြီးနောက်2018လောက်မှာခေါ်တဲ့အဖွဲ့တွေထဲမှာဘူလောင်ဘူဟိုဘာလဲဘွေးရပီးသားတွေပါလာပြီပေါ့ဟိုသူတို့တွေဆိုလို့ချင်းတင်းတန်းစင်းပြီးတော့ဟိုဘွေးရပီးသားဖြစ်တဲ့ဘူတန်းပြည်ခွင့်ပြီးတဲ့ညီမတို့ဈေးမျိုးသမီးတွေထဲမှာဆိုဘွေးရပြီးသားတွေရှိလာပြီနော်2014လောက်ကခေါ်တာဆို4နှစ်လောက်မဝင်ခင်လည်းပြေးတာတွေရှိတော့ဘွေးရပြီးသားတွေရှိရဲဒါပေမဲ့ဟိုဘူလောင်းဆိုအခုထိ၆ခွင့်မရှိတဲ့အမိမန်းတော့မတည်ဘူးနောက်ကြတော့မှပြောတာဈေးလို့ဈေးခေါ်တာပေါ့ဟိုကိုယ့်ရဲ့ဘဝဒီပထမတန်းဒုတိယတန်းဒီတက်တက်ကြီးဈေးရတယ်တက်ဖို့တော့အဲ့အစင်း3စင်းအောင်ဖို့ပါလေဟိုအများကြီးကြိုးစားမယ်နေတာဖြစ်တယ်ပေါ့နော်ဟိုနာဂတ်တွေကြောက်လာတယ်လို့ခံစားရတယ်။အဲဒီလိုဆိုတော့ဖြစ်တော့ဘူး။ငါတို့ထွက်ခွင့်ရရင်တော့တခြားအလေးလုပ်ခွင့်ရမယ်ဆိုရဲတွေးဝင်နေ။ဒါပေမဲ့ဟိုထွက်ခွင့်ရဖို့ကလေတင်တန်းဒဲကိုဝင်စေကာလာ9နှစ်နဲ့စာချုပ်ချုပ်တယ်။ဒါပေမဲ့အဲတကယ်တမ်းတာဝန်ထမ်းဆောင်ပြီးတော့သူတို့ရဲ့ဦးစီးတာဝန်ထဲမှာအဲတက်ကြကြီးစီးရေးဖြစ်ပြီးရင်ဟိုရှားဘယ်နှစ်တာဝန်ထမ်းဆောင်မယ်။အဲ့ဒီကနေဟိုအရာကမို့တက်ရင်ဘယ်နှစ်တာဝန်ထမ်းဆောင်မှာထွက်ရမယ်ဆိုရဲဟိုတတ်မှတ်ချက်ဒီပါလားအဲ့ဒါတော့ဟိုနှစ်ပြည့်တတ်မှတ်ခွင့်ပေးရမှာဘူးသူတို့ရဲ့ခွင့်ပြုချက်ရှိမှာပေါ့နော်ဟိုတကယ်လို့ကမှ
ပေးလို့ရမယ်ဆိုပုံစံမျိုးတွေဟိုတွေ့လာတယ်အဲ့တော့ဟိုထောက်ခွင့်ရဖို့ဆိုတာလေဟိုအများကြီးမမျှော်လင့်နိုင်ဘူးကိုယ်အထက်တက်ဖို့ကလည်းဟိုတော်တော်ခက်ခက်ခဲခဲအနေထားဖြစ်နေပြီးတော့ဟိုဒီကွန်ဒီဆေးဆိုတာဟိုအမျိုးသားလည်းရှိတယ်အမျိုးမျိုးလည်းရှိတယ်ပေါ့နော်တင်းတန်းစင်းပြည့်အချိန်မှာပေါ့တပတ်စင်စင်ဟို200ကျော်အာ3-4ပတ်စင်တော့အများကြီးတစ်ထောင်ကျော်လောက်ဖြစ်နေအဲ့ဈာထဲမှာဈာကိုအောင်လို့ရမယ်အဲ့ဒီဇာတုကြီးဒုရကံကိုရုံးလောင်းနေဟိုအသက်ကြီးတော့မှာနော်အသက်ကြီးရသည့်သူကအဲ့လိုနေအဲ့ဒီဆွဲဆန့်လာမဲ့ပုံစံမျိုးဖြစ်နေတယ်ဟိုအမျိုးသားရယ်ဆိုလဲလို့ပဲထွက်ခွန်းနေမရှိဘူးနောက်ဆုံးဟိုကိုကုတ်ကိုအာကျိုးသားရှင်မျိုးတွေကဘာဖြစ်လာလဲဆိုတော့ဟိုစိတ်တက်ကြသွားရရှိတယ်တချို့ကကြတော့ဟိုထွက်ပြေးသွားကြတယ်တက်ပြေးဖြစ်တယ်ဆိုတာဟိုအခုမှဖြစ်တာမဟုတ်ဘူးဟိုတက်ကထွက်ပြေးပြီးစီရီယံလောက်လာလဲဆိုတာဟိုဒါဒီအာနာသိမ့်ပြီးကာလမှာပေါ့နော်အဲ့ဒီအချိန်ဟာဆိုဟိုတက်ကထွက်ပြေးတယ်ဆိုတာဟိုသူတို့ကလည်းစိတ်တက်စီကံမကောင်းလို့ဆိုပြီးပြောတယ်ဟိုတကယ်တမ်းကလေဟိုစိတ်တက်စီကံမကောင်းတာပေါ့နော်ကိုယ့်ရဲ့အဲဘယ်လိုပဲကိုယ့်ရဲ့တလန်ကိုယ့်ရဲ့ဘဝကိုယ်ကိုယ်တိုင်ဖန်တီးခြင်းနဲ့လွတ်လွတ်လပ်လပ်နဲ့ဟိုပုံမအောင်မြင်တဲ့ဘဝကိုယ့်မှာလုံနိုင်သွားတယ်များရှိရယ်ပေါ့နော်ဟိုလှုပ်ရှင်နဲ့အဲအဲ့လိုဟာမျိုးလှုပ်ခွင့်ရအောင်ဟိုထွက်ပြေးသွားတဲ့လူရှိရယ်တချို့ကကြတယ်စိတ်တက်ကြသွားတယ်ပေါ့နော်ဟိုမျောအကြီးမျောနေပြီးခင်ဗျားအချိန်မှာဟိုဒီကိုကြောင့်တွေ့လိုက်တဲ့အရာဟိုအဆင်မပြေခဲ့ဘူးဟိုအဲတလွဲတဲ့ဤပဲဟိုအစစကြီးကပြိနှိပ်ခံတာတချို့နေရာဆိုခုဆိုးရတယ်ရှိရယ်ပေါ့အဲ့လိုမျိုးကြုံတဲ့အခါစိတ်ဓာတ်ကျပြီးတော့ဟိုဘာဖြစ်သွားရှိလဲလူတိုင်းမှာဟိုအနာဂတ်ရှိရဲ့ဟိုအရာဘက်ကလူငယ်တွေမှာလည်းအနာဂတ်ရှိရဲ့အဲညီမတို့တက်ထဲမှာနေတဲ့လူတွေမှာလည်းအနာဂတ်ရှိရဲ့ဟိုအခြားစိတ်တွေမှာဆိုကိုယ့်ရဲ့အစဉ်တက်ဖို့အရာရှိလေးပြင်ဆိုရဲဟာပေါ့နော်အရာရှိဆိုတော်ပြီးဟိုငါဟိုဒူးပုံမူကြီးတွေဘာကြီးတွေအဲ့လိုမျိုးအကြီးတွေမဟုတ်အရာရှိဆိုတဲ့ဂုံလေးရရင်ဟိုနည်းနည်းခံလာသေးပေါ့နော်အဲ့လိုတောင်မြောင်မန်းလို့မြင်ရတဲ့ဘဝတွေမျိုးဖြစ်သွားတယ်ជីជីမမမျောနေချက်မရှိဘူးလုံးဖို့လည်းခက်ခဲဒီတာဝန်နဲ့မိနေကြတယ်မှာပဲနေရတယ်မထွက်နဲ့ဆိုမထွက်နဲ့ဟိုထောင်ကြတယ်လို့လည်းနေရတယ်ဟိုအကျဲအကျဲကျုပ်လိုပဲထောင်သားတွေတောင်ဟိုတွေလောက်ဥပမာမဖြစ်ဘူးပေါ့နော်နင်တို့ဒါလို့ဆိုလို့စိတ်ယုတ်ပုံစံအတိုင်းပေါ့နော်မျောလေးချက်တွေပါဆိုတာတိတ်မရှိတော့ဟိုနောက်ဆုံးဟိုအမျိုးသမီးတွေကြတော့ရကြားလေးလို့တောက်ဆန်းတာလည်းမရှိတော့နောက်ဆုံးအမျိုးသမီးတွေပဲဖြစ်တော့ကိုယ့်ထက်နိုင်တဲ့လူတွေပဲသွားရှင်ရတယ်ပေါ့နော်ငါကဒီသူများတွေညင်းတဲ့လူတွေကိုမရှင်ရဘူးနှိမ့်တဲ့လူတွေအော်သူတို့ဒီကွာဖြစ်နေတာငါလာတာနှိမ့်နေတာနေနိုင်ပါသေးတယ်လို့လေးဆိုတဲ့ဟိုအတွေးလေးတွေမျိုးဖြစ်လာရဲ့ပေါ့နော်ဟိုကိုယ့်ရဲ့ဟိုနောက်ကိုယ့်ရဲ့ဘဝကိုကိုယ်တိုင်ကိုယ့်ရဲ့အနာဂတ်တွေကိုကိုယ်တိုင်ဖျက်ဆီးလိုက်လို့ဖြစ်သွားရဲ့တတဲမှာဟိုကိုယ့်ရဲ့လုပ်ခွင့်တွေထိခိုက်လာတဲ့အရာရှိဖြစ်ကုန်နေပြီးကြိုးစားတော့မရတာမျိုးတွေပြောဟိုဖြစ်လာတဲ့အခါကိုယ့်ထက်နှိမ့်မဲ့ပီတံနဲ့ပဲတိုက်တက်လာတယ်ပြောရာရှိတွေဆိုလို့ရှိရင်လည်းအခုနောက်ပိုင်းဟိုအမျိုးသမီးဆိုဟိုရာရှိအမျိုးသမီး OTF တွေဆိုရာရှိတက်ခွင့်ပေးရဆိုပေမဲ့သူတို့တွေဒီအဲသူတို့အစိမ့်ကန့်တတ်ထားအဲ3ဝင်းရနေတော်တော်တက်ဖို့3ဝင်းရနေအထက်တက်ဖို့ဆိုတာလည်းခက်ခဲသွားပြီးရင်ဟိုဇာတုကြီးကြီးနဲ့အမျိုးသမီးဆိုတာရှားတယ်ကိုစေးဘက်မှာပဲရှိရဒီဟိုဒီဘက်ပေါ့နော်ဒီဘယ်လိုပြောလဲလုပ်ငန်းဝင်ပိုင်းဟိုကြီးတက်ဖတ်တို့ဒီ OTF တို့ညီမတို့တော့မပါဘူးညီမတို့ဖြည့်ခွင့်မရှိဆိုတော့တခြားတက်တဲ့လူစေးဘက်မှာတော့တက်သွားဒီဘက်အချမ်းမှာတက်ဖို့ဆိုတာဟိုတော်တော်ကြီးခက်တယ်ပေါ့နော်ဟိုနောက်ဟိုကိုယ်နဲ့အကက်ရှိတဲ့လူတို့ရကြလေးဆိုလည်းအဲ့လိုပဲသူကတစ်နှစ်တစ်နှစ်ထုတ်လို့ရှိရင်ဒီရက်စဆိုလည်းအများကြီးထုတ်တာဖြစ်တဲ့တော့ကိုယ်မှာအခွင့်အရေးကတဖြည်းဖြည်းနည်းလာတယ်လူကြီးပိုင်းဖြစ်တယ်ဆိုတာနည်းနည်းပဲဖြစ်တာဖြစ်တဲ့အတွက်အဲတားနည်းလာတယ်အကက်ရှိတဲ့လူနောက်လူကြီးသားသမီးတွေဝင်လာရှိမယ်နောက်ပတ်စံလိုက်နိုင်တဲ့လူတွေလောက်ပဲအဲပို့ပြီးတော့အပွားဖြစ်လာမယ်ပေါ့နော်ဟိုညီမတို့ဆိုအလုတ်ကဟိုထောက်ခွင့်လည်းမရဘူးကိုယ့်ရဲ့တလန်းကလည်းဟိုလမ်းဆုံးသလိုဖြစ်နေတယ်ဟိုအလုတ်တစ်ခုဆိုတာပျော်ပျော်ရွှင်ရွှင်နဲ့ဟိုကိုယ်ဝန္ဒနာပပနဲ့ဟိုပို့ပြီးတော့အဆင်ပြေပြေလုံးနိုင်နေအောင်မြင်တာရှိရဲ့လို့ပြီးမြောက်တာရှိရဲ့လေဟိုအရက်ဘက်မှာဆိုအဲ့လိုတွေသုံးမယ်လို့ထင်တယ်ညီမတို့ကကြတော့အဲ့လိုမဟုတ်ဘူးပျော်ပျော်စရာရှိလားဆိုလည်းမရှိတော့ဘဲနဲ့ဒီအမိတ်နေရတာကြားထဲမှာပဲနေရပြီးတော့အောင်မြင်မှုဆိုတာဝေးလာရပါတော့တေတက်ကတော့သူဟိုလောက်ငယ်သားတွေအဆင်ပြေဖို့မတွေ့ဘူးသူတို့အဆင်ပြေဖို့တွေးမယ်ပြီးတော့သူတို့လူချင်းနဲ့ဆက်အာနာရှင်စနစ်ဖြစ်ဖို့အတွက်ဟိုအရရာလူရာထက်ပို့ပြီးတော့ကန့်သက်ချုပ်ချယ်တာတွေကတော့ရှိနေဦးမှာပဲโอเคညီမဒီလောက်ပါဟုတ်ကဲ့ပါညီမရေဒါညီမလည်းဒါကြည်ကြည်ပြပြဆွေးနွေးသွားတယ်ပေါ့နော်ဒါဘာတွေ့ရလဲဆိုတော့ဒါဒီစစ်တပ်ကိုအဲ့ဒီကာလကဝင်ဖို့ကြိုးစားတဲ့ခါမှာဒီခလာမျှော်လင့်ချက်တွေခုဟိုဂုဏ်ယူမှုတွေမျှော်လင့်ချက်တွေနဲ့စစ်တပ်ကိုဝင်လာတကယ်ဝင်ရောက်ခဲ့ပြီမယ်လို့ဒါတကယ်စစ်တပ်ရောက်တဲ့ခါကျတော့ခု live ခုအနာဂတ်ကိုတော့ပြန်
ပြသနေတဲ့အဖြစ်မျိုးတွေနဲ့ဒါကျောင်းရတဲ့ဟာတွေကိုလည်းဒါသနေပေါ့ဟိုဟာသနေပေးသွားတယ်ပေါ့နော်ဒါဟာလာတိလီချူခံနေရတဲ့ဘဝတွေဝေဝါနေတဲ့ဘဝတွေအနာဂတ်ကိုဟိုဘောနော်ဘလူးအမဒါကိုဟိုပဲနဲ့ပေါ့နော်နီမီရရပိုင်းနေတူတက်ခွင့်နေကအကုန်လုံးတိလီချူခံဘဝတွေနဲ့ပဲအဲနေရတဲ့ဆိုတဲ့ဟာကိုလည်းဒါသနေပေးသွားတယ်အဲကျေးဇူးတင်ပါတယ်နောက်ထပ်စီဒီအန်တက်မလို့သားတယောက်ကိုထပ်ပြီးတော့ဖိတ်ခေါ်လိုပါတယ်အဲစာဟိုအဆက်ချင်းအခါကိုဖိတ်ခေါ်လိုပါတယ်မင်္ဂလာပါညီလေးမင်္ဂလာပါကိုကျွန်တော်က6ရက်စနေလ2021ကစီဒီယံဝင်လာရေတက်ကစီဒီယံဝင်လာတဲ့ဥက္ကဋ္ဌကြီးတယောက်ပါကျွန်တော်ပြောချင်တာကတော့ဒီစစ်ထက်စာဝင်တဲ့အတိုင်းအတာတစ်ခုကပဲစပြောပါဦးကျွန်တော်တို့စာဝင်လာတော့ကျွန်တော်ရေတက်ဆိုတာဒီ RB တို့ F4 တို့လည်းမတူဘူးလေမတူတဲ့အခါကျတော့ဘယ်လိုလုပ်မလဲဆိုကျွန်တော်တို့မှာဒီနည်းပညာပိုင်းဆိုင်ရာတွေပါတယ်လုပ်မယ်လုပ်ချင်စိတ်တွေနဲ့ကျွန်တော်တို့ဝင်ရောက်ခဲ့ကြတယ်ပေါ့ပြောကြလို့ဝါသနာပါတယ်ဥစ္စာကိုကျွန်တော်လှုပ်ချင်တယ်ကွလှုပ်လဲလှုပ်ခဲ့တယ်ဒါပေမဲ့တကယ်တကယ်ကျွန်တော်စစ်တပ်ထဲစရောက်တဲ့ခါကျတော့သင်တန်းတွေပေးတယ်သင်တန်းတွေလှုပ်တယ်ဒါပေမဲ့သူတို့ကကျွန်တော်တို့ရှိရလူတွေဘယ်လိုပြောရမလဲဆိုရင်သူတို့ကသင်တန်းအိမ်မှာပေးခဲ့တဲ့ဘာသာရပ်တွေကတစ်မျိုးသူတို့လုပ်ငန်းခွင်တွေမှာပြန်လဲအသုံးချတဲ့ခါကျတော့တစ်မျိုးပြောရရင်ကွဟိုဘယ်လောက်ပဲတင်တန်းကြောင်းတွေမှာစာတွေကြိုးစားခဲ့ကြိုးစားခဲ့လုပ်ငန်းဝင်ရောက်လို့ရှိရင်အဲ့ဒီစာတွေအဲ့ဒီလေ့လာထားတဲ့ဘာသာရပ်တွေပါတယ်ဆိုတော့ကျွန်တော်တို့အနေနဲ့ဘာမှမဟုတ်တော့ဘူးသုံးချမရတော့ဘူးလို့ဖြစ်သွားတယ်ကွဟိုကျွန်တော်ရေးတဲ့ဆိုရင်ဒီပညာပိုင်းဆိုင်ရာတွေလုပ်ရတာကဟိုအများကြီးရှိရအဲ့ဒီဟာတွေကိုလုပ်နိုင်တဲ့လူတွေရှိရတာနဲ့ကျွန်တော်လူငယ်တိုက်ရွယ်နဲ့လုပ်နိုင်တဲ့တော်တယ်ဆိုလို့ရှိရင်သူတို့ကအခွင့်အရေးမပေးတဲ့အပြင်ဘယ်လိုလုပ်လဲဆိုတော့နေပြောင်းပို့တယ်ကျွန်တော်ပြောမှဆိုတိုင်းပြောင်းပေါ့အဲ့တိုင်းပြောင်းနေပို့တယ်အဲ့ဒီပို့တဲ့လူတွေကဘာတွေဖြစ်လာလဲဆိုသမားဆေးသမားလိုမျိုးတွေဖြစ်လာတယ်အဲ့လိုမျိုးတွေဖြစ်လာတဲ့ခါကျတော့လူငယ်တွေအနေနဲ့သူတို့ကလမ်းပျောက်လာတဲ့ပုံစံမျိုးပြောမှဆိုဒီရမှာငါဒါလုပ်လဲဒါပဲဖြစ်မှာဆိုတာဘာငါလုပ်လဲဘာမှမဖြစ်ပါဘူးဆိုတဲ့အနေအထားမျိုးတွေဖြစ်လာတယ်ပေါ့အဲ့ကကြသူတို့ကျွန်တော်တို့ဆိုရင်ကြိုးစားခဲ့တယ်ကြိုးစားခဲ့သမ ्या ကြောင့်တက်သေးကိုမိခင်တိုင်ကိုရောက်တဲ့ခါကျတော့ကိုသင်ထားတဲ့ပညာရပ်တွေကဒါတွေဒီဟာတွေကိုသင်ခဲ့တယ်ဒါပေမဲ့လုပ်ငန်းခွင်လည်းရောက်ကောမဆိုင်တဲ့ပညာရပ်တွေသင်ရတယ်ပြောရင်သင်ထားတဲ့ပညာတွေကိုအစအနေပြန်ပြီးသင်နေရတဲ့ပုံပြန်လုပ်ရတဲ့ပုံစံမျိုးဖြစ်သွားတဲ့ခါကျတော့ဘယ်သူမှစိတ်လည်းမပါတော့ဘူးဟာဟိုနည်းလည်းမဖြစ်တော့ဘူးပေါ့လှုပ်ချင်ကန်ရင်တည်းတည်းပါမရှိရတဲ့အနေထားမျိုးတွေအထိကိုကြုံခဲ့ရတယ်အဲ့ဒါတော့ကျွန်တော်တယောက်တည်းတော့မဟုတ်ဘူးအများစုအကုန်လုံးနှီးပါလို့လည်းပြောလို့ရတယ်ဟုတ်ကဲ့အဲဒါဟိုညီလေးဆွေးနွေးသွားတဲ့အချိန်မှာဆိုရင်ဒါဟယ်လိုညီလေးကြားလေညီလေးဆွေးနွေးပေးပါရပါဟုတ်ကဲ့ကျွန်တော်တို့တွေအဲ့ဒီပညာရေးတူအသုံးချမှုများတဲ့ခါကျတော့ကျွန်တော်တို့လူငယ်တွေကထိုးပေါက်ခြင်းနဲ့ပညာဟိုကိုတက်ထားတဲ့ပညာတွေကိုပြန်ပြီးတီထွင်ခြင်းနဲ့ဤပညာဆိုတဲ့အတိုင်းမှာကျွန်တော်တို့ပြန်တီထွင်ဖို့စိတ်ကူးတယ်အကောင့်ထဲပေါ်ကြတယ်ဒါပေမဲ့အဲ့ဒီအကောင့်ထဲပေါ်ထားတဲ့အရာတွေကတကယ်တကယ်ဖြစ်မြောက်သွားလို့ရှိရင်ခြားပြောင်းခွင့်လည်းမရှိဘူးပြောမယ်ဆိုခွင့်ရယ်သူတို့ကကျိုးမြတ်ဖို့သူတို့အရာရှိပိုင်းဆိုင်ရာတွေထပ်တာဝါမဲ့ပုံစံမျိုးတွေပေါ့အဲ့ဒီပုံစံမျိုးတွေသူတို့ကအဖြစ်မခံဘူးအဲ့တော့အဖြစ်မခံတဲ့ကကြတော့ဘလောက်ပဲထွင်ခဲ့ဘလောက်ပဲလှုပ်ခဲ့လှုပ်ခဲ့ပို့ပြီးတော့မှဆက်ပြီးလှုပ်လို့များရက်တန့်ထားတဲ့အရာတွေအများကြီးရှိခဲ့အဲ့ဒါပြီးတော့ဟိုဘယ်လိုပြောရမလဲကျွန်တော်တို့တွေထားယူနေအဲ့ဒါကြတော့ဒီလိုဖြစ်လာကြအောင်ကျွန်တော်တို့နှစ်9နှစ်10နှစ်လောက်ကျွန်တော်တို့တောင်ထပ်ဆောင်ခဲ့တဲ့အချိန်မှာစပြီးတော့မှလေးလာသိမ်းခဲ့တော့ကျွန်တော်တို့စိတ်တက်တဲ့ကြောင့်အော်မြမပင်လည်းဒုက္ခဝဲတို့ပါလို့ကျွန်တော်တို့ခံယူချက်ကောင်းကောင်းနဲ့ကျွန်တော်တို့ကြိုးစားခဲ့တယ်လှုပ်ခဲ့တယ်ဒါပေမဲ့သူတို့ပြန်ရလာလူကြီးတွေရှိရတယ်ပြန်ရလာတဲ့ image ကြတော့ကျွန်တော်တို့ကဘာမှအဖိတ်ပဲမရှိတဲ့ပုံစံမျိုးတွေအထိရောက်သွားခဲ့တယ်အချို့စေဆိုရင်လည်းသူကိုယ်တော်တက်ပေသွားတဲ့အထိအနေအထားမျိုးတွေအထိဖြစ်ခဲ့တယ်မှန်တယ်ဒီကျွန်တော်လူငယ်တွေပေါ်ကြတဲ့ပရှားတွေကအလုပ်တွေအောင်မြင်အောင်လုပ်တယ်ဒါပေမဲ့ပေးနိုင်သူတို့ပေးတဲ့အခွင့်အရေးရပိုင်ခွင့်ဆိုကျွန်တော်တို့ဘာမှ
သုံးမဝင်ဘူးပေါ့အသုံးလည်းမချဘူးတကယ်လိုအပ်တဲ့အရာတွေကိုလည်းဖြည့်ဆည်းမဖြစ်ဘူးဥမာဟိုမိဖခင်မိခင်ဖခင်ပေမှာတေးတာတောင်မှပဲအတုပ္ပနာယေဖိဿာပါမတို့အဲ့လိုမျိုးတွေနဲ့ကြမှာကျွန်တော်တို့ခွင့်ပေးခြင်းခံခဲ့ရတယ်အဲ့လိုမှမပြနိုင်တချို့ခွင့်မရတာတို့မရန်ကုန်ကနေဆိုလို့ချင်းမကွေးလောက်တို့သခိုင်းလောက်ဆိုရင်ဟိုဝေးတယ်စိတ်မချဘူးမပြန်ရတာဆိုမိခင်ဆုံတာပဲဖခင်ဆုံတာပဲဘလို့ပဲဖြစ်ဖြစ်မပြန်ခဲ့ရဘူးလူငယ်အဲ့ကျွန်တော်တို့ရှိရလူငယ်ကျွန်တော်တို့အဖွဲ့သားတွေပဲလို့ကျွန်တော်တို့လူတွေဆိုရင်မပြန်ခဲ့ရဘူးအဲ့ညာနဲ့ပတ်သက်ပြီးသွားပြောလို့ရှိရင်လည်းတော့မလို့သူတို့ခေါ်ဆိုအန်တီကန်နဲ့ပေါ့အန်တီကန်နဲ့ဆိုပုံကန်နဲ့ပေါ့ပုံကန်နဲ့အဲ့တဘောမျိုးနဲ့ချုပ်ထဲထည့်တယ်အဲ့လိုမျိုးတွေဂျုံခဲ့ရတယ်ကျေးဇူးတင်ပါတယ်ညီလေးဒါဆက်ချင်းအန်ခါဆွေလွေသွားတဲ့အထက်မှာဆိုရင်ဒါဒီလူငယ်တွေလူငယ်တယောက်အနေနဲ့ဟုတ်လားဒီစစ်တပ်တွေစတင်စစ်တွေဝင်ရောက်လာတဲ့အခါမှာစိတ်သက်သာရကောင်းကောင်းကြိုးစားလူစိတ်ခံကြစိတ်သက်တည်နဲ့လူငယ်ကိုအကန့်အစတွေအကုန်လုံးကိုကြိုးစားမယ်ပေါ်ထုတ်မယ်ကိုအနာဂတ်တွေကိုအတူတက်အောင်ကြံဆောင်မယ်ဆိုတဲ့ကြောင်ချက်တွေနဲ့စစ်တပ်တွေကိုစစ်တွေဝင်ရောက်လာခဲ့တယ်တကယ်စစ်တပ်တွေမှာတောင်းဝန်ထပ်ဆောင်တဲ့အခါကျတော့မရေရာမတိကျမှုတွေရှုပ်ပေါင်းမှုတွေအလားကမဲ့မှုတွေနဲ့ဘယ်တော့ခုစွမ်းစားတွေလို့ပေါ်ထုတ်ခွင့်မရပဲနဲ့အဲ့တော့တိုးတက်နေနိုင်စပ်တန်းစားတွေလည်းပျောက်လာတယ်အဝေဝါးလာတယ်ပြည်ပကတ္တမှုတွေများလာတယ်ဟာတွေကိုလည်းသုံးသက်စနစ်ပေါ့ပြီးသွားတယ်ပေါ့နော်အခြေစုတွေပါလေကြီးလေးဟောကျတော့ကျွန်တော်တို့ဆက်လက်ပြီးတော့ဘယ်တော့ဒီတက်မလို့သား CDN တက်မလို့သားတွေရဲ့ကိုတွေ့ကြုံရတဲ့အတွေ့အကြုံတွေကိုတော့စနစ်ပြကြသွင်းနေပြသွားတယ်ပေါ့နော်ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒီကျွန်တော်အထူးဧည့်သည်တော်ပြဖိတ်ခေါ်ထားတဲ့ကျွန်တော်တို့အမျိုးသားညီညွတ်ရေးအစိုးရ NUG တို့ရဲ့ကျွန်တော်အမျိုးသမီးလူငယ်နဲ့ကလေးသငယ်ဝန်ကြီးဌာနရဲ့ဒုတိယဝန်ကြီးဒေါက်တာသာမောင်ကျွန်တော်တို့ဖိတ်ခေါ်ထားတာဖြစ်ပါတယ်ဟုတ်ကဲ့ဝန်ကြီးမင်္ဂလာပါခင်ဗျာကဲမင်္ဂလာပါဟုတ်ကဲ့ဝန်ကြီးဟိုပေါ့နော်ဟိုကျွန်တော်လူငယ်တွေအကြောင်းကိုဆွေးနွေးကြတဲ့ဆိုရင်အများအားဖြင့်ပေါ့နော်ကျွန်တော်ဒီပြည်သူအရက်ပတ်အရက်သားလူငယ်တွေရဲ့အခွင့်အရေးတွေဘဝတွေကိုပဲကျွန်တော်တို့တွေးမြင်သုံးသပ်ကြတာများတယ်ပေါ့နော်ဒီအခုဆိုရင်လည်းကျွန်တော်ဒီစစ်သက်ထဲကခေတ်ပညာတဲ့လူငယ်တွေရဲ့သူတို့တွေ့ကြုံခဲ့ရတဲ့တွေ့ကြုံတွေကိုဖြစ်ရပ်တွေကိုသတိပေးသွားတာပေါ့နော်တကယ်တော့စစ်သက်ထဲကလူငယ်တွေရဲ့ဘဝတွေအထူးသဖြင့်ဒီလိုအစအခြားစစ်ပညာတဲ့လူငယ်တွေရဲ့ဘဝတွေကျတော့ပေါ့နော်အင်မတန်မှအခက်ခဲတယ်ဒါရင်းနဲ့ပတ်သက်ပြီးတော့ပေါ့ဘယ်လိုမျိုးတခင်ကကျွန်တော်သိချင်လဲထားခဲ့ပါ့မလဲလူငယ်ကြီးရောဝင်ကြီးတယောက်အနေနဲ့ပေါ့နော်လူငယ်တူဦးလေးဖြစ်တဲ့အဲဝင်ကြီးအနေနဲ့ပေါ့နော်ဟုတ်ကဲ့ဘယ်လိုများသုံးသပ်ဆွေးနွေးပေးခြင်းပါတယ်ခင်ဗျာဟုတ်ကဲ့ဟုတ်ကဲ့မင်္ဂလာပါရှင်ကျမတို့အပြင်စားမောင်ပါဆိုဒီစကားဝိုင်းကိုဖိတ်ပေးတဲ့အတွက်ကောအဲကျေးဇူးတင်ပါတယ်ရှိမှလည်းရှေ့ကကျမတို့ရဲ့ညီကောင်မောင်မကြီးပြောတာလည်းဟိုနားထောင်ပြီးဝိုင်းပေါ့နော်နားထောင်ပြီးဝိုင်းဆိုအရင်ကတော့အဲကျမတို့ကစစ်တပ်ထဲကတည်င်းနေကအပြင်ကိုရောက်ဖို့ဆိုတာကခက်ခဲတယ်လीเนาะခက်ခဲတယ်နောက်အဲကျမတို့ဒါပေမဲ့ဟိုမြန်မာနိုင်ငံမှာတော်တော်များများတော်တော်များများရဲ့စိတ်ကူပေါ့တော်တော်များများမိဘတော်တော်များများရဲ့စိတ်ကူပေါ့ဒါတော့တားယောက်ချားလေးပိုင်ထားတယ်မိဘတော်တော်များစိတ်ကူကတော့သူသမီးတွေကိုတော့ဒီတပ်ထဲဝင်ပြီးတော့မှစစ်ဘိုတွေအရာရှိတွေပြခိုင်းစီချင်းကြောင်းတယ်ပြခိုင်းစီချင်းတော့ဆယ်တန်းအောင်ပြီးွားရင်တော်တော်များများဟိုပေါ့အရေးချင်းပြည့်ပြီတဲ့သူရဲ့တတ်မှတ်ထားတဲ့ဆန်ကျင်ဆန်ညုံအရေးချင်းပြည့်ပြီရဲ့တော်တော်များကသွားပြီးတော့မှတက်လေးရှိတယ်ပေါ့နော်ဟိုရှေ့မှာပြောခဲ့သလိုပဲစစ်စီတို့စစ်အင်ဂျင်နီယာတို့ဒါမျိုးတွေသွားတက်တာလည်းရှိတယ်ပေါ့နော်ဆိုတော့ရှေ့မှာနားထောင်တော့ကျမအခုပြန်သိတာကတော့ဒါဟိုကိုရထားတဲ့ပညာနဲ့ပြန်ပြီးတော့မှအသုံးချခြင်းတွေဟာလည်းရှိတယ်ပေါ့နော်ဒါပေမဲ့လည်းကိုကဟိုဒီ engineer line ချူထားပြီးတော့မှကိုကဒါကိုပြန်အသုံးချခွင့်မရတာလေဟိုပြန်ကြားတဲ့ခါကျတော့ဒါကလည်းဝန်းနေစရာပဲပေါ့နော်စိတ်မကောင်းဖြစ်စရာပဲဒါပေမဲ့ကျမတို့ကတော့သိတာကinternet တွေတိုးတက်လာလဲကျမတို့ဆယ်စုနှစ်လောက်ပဲရှိသေးတယ်နော်အဲ့ရှိကတွေရောကျွန်တော်တို့အဲ့လောက်ထိမှမတိခဲမတိခဲပဲမတိဘူးဆိုတော့ကသက်သေးတဲ့တင်းကြတော့ကျွန်တော်တို့ပြန်ရောက်လာတာကရှားတယ်လေရှားတော့ကျွန်တော်တို့တိကျွန်တော်တို့ဟိုတိဒီလောက်ကတော့သက်သေးသွားရင်ပင်ပန်းမယ်ကြမ်းတမ်းတယ်ပေါ့နော်ပင်ပန်းမယ်ကြမ်းတမ်းတယ်နောက်ဒါမျိုး
အထက်အောက်ဖိနှိပ်မှုတွေရှိတယ်နောက်တစ်ခုကတော့ဒီတင်ဒန်းသားတွေပေါ့နော်တင်ဒန်းသားတွေကနောက်ခုမှ junior ဖြစ်လာတဲ့သူတွေကိုရော senior တွေကဟိုပေါ့နော်ဒါမျိုးတင်ဒန်းနဲ့မဆိုင်ဘဲနဲ့ထိုးချိတ်တာတွေဒါမျိုးတွေသူပြန်ကြားရတာတော့ရှိတယ်ပြန်လဲပြန်တော့ပြန်ကြားရတယ်ပေါ့နော်ဘာလို့လဲဆိုခုပဝင်ချင်းမှာလဲစစ်တပ်ထဲဝင်ပြီးတော့မှတက်မရော်ဒါလောက်တဲ့တွေလည်းရှိတဲ့အခါကျတော့ဒါမျိုးတွေပြန်တော့ကြားရတယ်ပေါ့နော်ဒါပေမဲ့လည်းမိဘတော်တော်များများပြောတာဒါပေမဲ့အပဝင်ချင်းကတော့တော်တော်များများပြောကြတာကတော့စစ်သားပဲအဖြစ်လဲအလောက်ကတော့ခံနိုင်ရှိရမှာပေါ့နော်ဒါထုံးစံပဲလေစစ်တပ်ထဲဝင်ဒါဖြစ်မှာပဲဆိုရဟာမျိုးနဲ့ကျတို့ကဒါကိုဒါတက်ထဲရောက်သွားရင်ဒါမျိုးကလှုပ်လေးလှုပ်ထားရှိတယ်ဖြစ်လေဖြစ်ထားရှိတဲ့သဘောလို့ပဲကျွန်တော်ကတတ်မှတ်လိုက်ကြတတ်မှတ်လိုက်ကြကျွန်တော်လည်းအဲ့လိုပဲသိခဲ့ရတာပေါ့နော်တကယ်ငယ်ဘွားကပြောတာပါကျွန်တော်တို့ဟူးငယ်ငယ်ကလေးဘွားတို့ကပတ်ဝန်းကျင်မှာလည်းဒါမျိုးပဲကြားခဲ့ရတာကြားခဲ့တယ်နောက်ဒီဆယ်စုနှစ်တွေပြန်ဖြစ်လာတော့အင်တာနက်တွေပွင့်လင်းလာတဲ့အခါဟိုကျွန်တော်တို့အချို့တက်ထဲကဗီဒီယိုဖိုင်လေးပြန်လာလည်းရှိရဲ့လေဥမာစီနီယာတွေကဂျူနီယာတွေကိုအเจ้าမဲ့ရိုက်နှက်လိုက်လို့တချို့เจ้าသားတွေတည်သွားတယ်လို့တချို့တင်နန်းသားတွေတချို့ဟိုတင်နန်းတက်ဖို့ရောက်လာတဲ့တွေစုံသွားတယ်တည်သွားတယ်ပေါ့ဒါမျိုးတွေနောက်တစ်ခုကအကယ်၍ဒါမျိုးဖြစ်လာရင်တက်ထဲမှာကောဘယ်လိုဖြေရှင်းကြလဲပေါ့နော်ဟိုတက်ထဲကတင်နန်းတက်တဲ့ဂျူနီယာတွေကရောဒါတွေကိုငါတက်ထဲဝင်မဖြစ်မနေဒါကတော့ကြုံရမှာပဲဆိုမှជីជីတနက်ကောလက်ခံမှာဆိုဒါမျိုးတွေဟိုဟွာပေါ့နော်ဒီပြန်တိလာရတာမကြားဘူးဒါကလည်းအင်တာနက်ခေတ်တည်းရောက်လာတဲ့အခါမှာဒါတောင်သတင်းကတအားထိမ့်ချုပ်ထားတယ်လေနော်တက်ထဲမှာကြတော့ဟိုတော့ရုံမတိရဘူးမတိရဘဲနဲ့သတင်းထိမ့်ချုပ်ထားတော့မှာဒါပြန်လာတဲ့ဟာကြီးကျွန်တော်တို့ကြည့်ကျွန်တော်တို့ကြောက်တယ်လေအံ့လေအံ့ဩတယ်လေဟောဘာဖြစ်လို့ပြီးတော့မှလည်းစဉ်းစားရောဒီလောက်တောင်နှိမ့်ဆက်နေတာဒီလောက်တောင်ဒီလောက်တောင်ဟိုပေါ့နော်ကြီးနိုင်ငယ်ငင်းလို့နေရဟိုလူသွားတက်ကြလေပေါ့နော်ပြီးကျမတို့စလည်းမြေစင်စားဒါပေမဲ့လေဟိုတက်သွားတဲ့သူတွေကတော့အစားကတော့ခုမှမြုံလင်းချက်ကြီးမင်းချက်တွေကတော့အများကြီးပဲရှိမှာပဲနော်ခုတိုင်းပြည်ကိုကာကွယ်ဖို့တော့နောက်တစ်ခုကတော့ဒီမြုံလင်းချက်တွေကတော့ရှိရပါခုတိုင်းပြည်ကိုကာကွယ်ဖို့တော့နောက်ဟိုစစ်သားဖြစ်လာတဲ့ခါကျရင်ပေါ့ပြည်ပရန်ကိုကာကွယ်ဖို့တော့ဒါမျိုးတွေးပြီးတော့မှဝင်သွားကြတယ်တကယ်ကိုတက်မလို့ဒါကောင်ဖြစ်ချင်တဲ့သူတွေလည်းရှိကြမှာပဲဒါပေမဲ့လည်းတက်ထဲမှာကတော့ဒါမျိုးကိုထင်တယ်လို့ဖြစ်မလာကြဘူးဖြစ်မလာကြတဲ့အခါတချို့တွေအရင်တုန်းကတော့ကျွန်တော်တို့လည်းကြားဘူးတယ်ပေါ့နော်ရောထောင်ချခံပြီးတော့မှထွက်လိုက်တာတို့နောက်ရောချီးပြီးတော့မှပြန်ထွက်တာတို့ဒါမျိုးကြားတယ်ဆိုပေမဲ့ဒါတွေကဖိနှိပ်မှုဒါကိုကျွန်တော်တို့ကလက်တွေ့ကျကျတွန်းလှန်ရမယ်တော်လှန်ကြရမယ်ဆိုတာကိုတော့ကျမတို့အတိုင်းဝိုင်းနဲ့ခြေပြီးတော့မှမတိခဲ့ကြတာများတယ်ပေါ့နော်ဒါတော့ရှေ့မှာဒါပေမဲ့ရှေ့မှာတော့တော်လန်ခဲ့ကြရတဲ့သူတွေရှိပါတယ်ဆိုတော့ပေါ့နော်ရှေ့မှာကျမဒီစကားဝိုင်းမဆိုင်ခင်တုန်းကတော့ပြောခဲ့ကြသေးတယ်ပေါ့နော်တက်တွင်းတက်ဖို့လို့ဒါမျိုးတွေလည်းရှိတာပါပဲပေါ့နော်အခုတော့ဘာပဲပြောတော်လန်ရေးကာလရောက်လာတဲ့အခါကျတော့ဒီပေါ်တော့ဒီလူဦးတော်လည်းကြီးလည်းဖြစ်တဲ့ခါကျတော့ဒါကတက်မရဒါတော်တော်များများကဒီ YouTube ဘက်ကရက်တည်တယ်ပေါ့နော်ပြည်လူလူဘက်ကရက်တည်တယ်တက်မရဒါတော်တော်များများကဒီစနစ်တွေကိုမကြိုက်လို့ပြည်ပြည်ပြောင်းလဲခြင်းလို့နော်တကယ်ကိုလူပြည်လူလူထုရဲ့အကျိုးစီးပွားကိုကာကွယ်ဆောင်ရှောက်ပေးမယ်ဟာတက်မရပေါ့နော်ဟိုဒီရတအစိုးရရဲ့ထိန်းချုပ်မှုအောက်မှာရှိတဲ့တက်မရောပေါ့နော်တက်မရောဆိုတာကသူ့ရဲ့ဂုံအင်္ဂါတွေနဲ့ပြည်စုံပြီးတော့မှလူတို့ရဲ့အကျိုးစီးပွားပေါ့နော်နောက်လူသားအကျိုးစီးပွားကိုကောက်ကွယ်ဆောင်ရှောက်ဖို့အတွက်ဒါမျိုးဖြစ်တဲ့နေဆိုမှသူ့ရေးခေါ်ကြတယ်ကျမတို့တက်မရောစစ်တပ်ထဲကကျမတို့တက်မရောသားတွေက CDM လောက်လာကြတယ် CDM ကတော့ဒါကျွတ်နားလေထားတဲ့လောက်ကတော့ဒါကတော့ဒီအော်ပေါ်တော့ဒီရန်တရားကြီးတစ်ခုလုံးပေါ့နော်ဒီစစ်ကောင်စီရဲ့အုပ်ချုပ်ရေးရန်တရားကြီးတစ်ခုလုံးကိုပြက်ပြားရောင်းလို့ဒါကျမတို့ကနီလန်ပေါင်းစုံနဲ့ပြတာကြတဲ့ကျမတို့အာဏာဖီဆန်မှုပေါ့နော်နိုင်ငံရေးအာဏာဖီဆန်မှုနိုင်ငံရေးအန်တုပေါ့နော်အဲ့မှာလူထုကလည်းနီလန်ပေါင်းစုံနဲ့ပါကြတယ်လူထုကလည်းဒီအခွန်မဆောင်တာရှိတယ်
နောက်ကျွန်တော်တို့တလိုင်းစောက်ခြင်းလို့ငါဆိုရင်ဒီတရုတ်ပစ္စည်းတွေကိုပွိုက်ကောက်လုပ်မယ်ဆိုတာမျိုးတွေ rush hour တရုတ်တို့ပေါ့နော်ဒါမျိုးတွေပွိုက်ကောက်လုပ်တဲ့ဟာမျိုးတွေနောက်လူထုဘက်ကမရက်တည်ရဲ့တချို့တော့လူတွေကိုပေါ့နော်ဒီပြန်ပြီးတော့မှလူထုကခုပဲရက်တည်ဖို့တောင်းဆိုချတဲ့ဟာမျိုးတွေနောက်ဒါမျိုးတွေလောက်တန်းနဲ့အတူတူဒီစစ်တပ်ထဲကတပ်မတော်ထဲကတပ်မတော်ဓာတ်တွေပါလာကြတဲ့အခါမှာလူထုကလည်းချိုးဆိုတယ်ပေါ့နော်ဝမ်းလဲဝမ်းတာကြတယ်ခုံလဲခုံယူတယ်ဘာလို့လဲဆိုတော့ကျမတို့ကအရင်ကတည်းကမှအရင်ကတည်းကတိုင်းပြည်ကိုပြပရန်ဆိုမှဟုတ်တိပတိကာကွယ်ခဲ့ကြရတာမျိုးမရှိပဲဘောနောအင်အားနေတဲ့သူကအင်အားနေတဲ့သူကိုအင်အားကြီးတဲ့သူကသွားပြီးတော့မှနှိပ်စက်တာကျူးကျော်တာတက်ဖြတ်တာဒါမျိုးကိုပဲကျမတို့ကအစဉ်တစိုက်အားပေးခဲ့ကြတာ哦ဒါပေမဲ့အခုကျတော့ဒါကျမတို့ရဲ့ဒီကူမောင်နှမတွေကဒီစနစ်ကြီးတစ်ခုလုံးကိုပြောင်းလဲမယ်ဆိုတော့စနစ်ကြီးတစ်ခုကိုပြောင်းလဲတဲ့အခါမှာကို့အတွက်ကကို့ပဝန်းကျင်ကကို့မိသားစုအတွက်ပါဒါလေအကျိုးဖြစ်ထွန်းနေပေါ့နော်နောက်တစ်ခုကတော့ဟိုစနစ်ကြီးတစ်ခုကိုပြောင်းလဲကြတဲ့အခါကျတော့သူကရင်မြင့်တော့ကြာတဲ့နေလေဆိုတဲ့အခါကျတော့ဘာပဲပြောပဝန်းကျင်အခြေအနေကနိုင်ငံရေးစနစ်တွေရောစီးပွားရေးရောလူမှုအခြေအနေရောအနေထားတွေအားလုံးပြောင်းလဲသွားတဲ့ခါကျရင်တော့ဒါလာလူမှုအတွက်ဖြစ်မှာပေါ့ဆိုတော့အရင်ကတော့ကျွန်တော်တို့ကတော့ကို့အမြင်နဲ့ကို့ငငယ်ကပဲပေါ့ငငယ်ကကို့တိတလောက်ပဲကို့ပြောကြပေမဲ့အခုကျတော့ဒါအထဲမှာလဲ CDM လောက်ရတာအရင် struggle လောက်ရတယ်ရုန်းကန်ရတယ်ဆိုတဲ့ဟာမျိုးတွေအခုပြန်ကြားတာပြန်ကြားရတယ်သိရတော့ခုံလဲခုံယူပါတယ်ဒီလေလေးစားပါတယ်။နောက်တစ်ခုကဒီလိုအကြောင်းအရာတွေကိုနောက်ကျမတို့တက်ထဲမှာကြံခဲ့တဲ့လူတွေပို့ပြီးတော့ညံ့များတိတ်တင်နေလို့ကျမတို့ထင်တယ်။ဘာလို့လဲဆိုတော့ဒီလိုစကားဝိုင်းတွေလှုပ်ရတဲ့ရွေချက်ကလည်းသူတို့ကိုကျမတို့ကတည်စကားပါဖို့လို့တော့ကျမတို့ကထင်တယ်ပေါ့နော်။ဆိုတော့စစ်တက်ထဲဝင်လာတော့ဒီကောင်းတဲ့လူလည်းရှိမှာပဲဆိုးတဲ့လူလည်းရှိမှာပဲ။ဒါပေမဲ့ကိုတကယ်တိုင်းပြည်ကိုပြုပြင်ပြောင်းလဲခြင်းနဲ့ဆိုရင်ကို့ပါဝင်ခြင်းအနည်းဆုံးတော့ကို့ပါဝင်ခြင်းကို့သားသမီးရဲ့အခုကာလလေးပတ်စံရှိလို့လဲဟိုကို့အတွက်လုံခြုံတာမဟုတ်ဘူးလေနော်အဲ့ဒါလိုပဲကို့တယောက်တည်းအဆင်ပြေနေလို့လဲကို့အတွက်လုံခြုံတာမဟုတ်ဘူးလေအာနာရှိတဲ့သူတွေကဒါကိုတုံးပြီးတော့မှဟိုလူတိုင်းကိုနှိပ်စက်နေကြတဲ့အခါကျတော့ကို့ဒီနေ့ပတ်စံရှိပြီးတော့မှကို့အဆင်ပြေနေရင်လဲနောက်နေ့ကို့အဖမ်းမခံရဘူးဆိုတာမပြောနိုင်ဘူးလေနော်ညမညီမစကားတော့ညီမစကားပေါ်လို့ရှိတယ်လေအာမင်းခါယောက်ျားကန်နာတစ်ပင်အရင် NDG ဆိုတော့အာနာရှိတဲ့ဒီအာနာကိုတုံးပြီးတော့မှကိုယ့်ရဲ့ရပိုင်ခွင့်ကိုအကျွင့်မဲ့တိဆောက်ကြရတဲ့ဒီကအာဒီကနေ့မှကိုယ့်ဘောကောင်းနေပြီမယ်နောက်ကနေ့မှကိုယ့်ဘောကောင်းခြင်းမကောင်းဘူးမတူအချိန်ကြီးချက်ချင်းပြောင်းသွားနိုင်တာဖြစ်တဲ့အတွက်ကိုကကျမကတော့မင်းမြန်လေးရုံထွက်ပြီးတော့မှဒီလိုမျိုးလူလူနဲ့တိုက်ပွဲဝင်ဖို့เนาะလူလူနဲ့တိုက်ပွဲအ ਨੇ ဆုံးတော့ကို့အတွက်ကိုပြန်ပြီးတော့မတိုက်ပွဲဝင်ဖို့အာကျွန်တော်ပြောချင်တယ်ပြီးတော့အခုနားထောင်ရတဲ့အခါကျတော့လေအရင်လဲအာခွင့်ယူပါတယ်လို့ဝင်ကြီးကျေးဇူးအများကြီးတင်ပါတယ်ဟိုသုံးသက်ဆွနီပြီးသွားတာတွေရောကျွန်တော်တို့ဒီတိုက်တွန်းဆွနီပြီးသွားတဲ့အတွက်အများတော့ကျေးဇူးတင်ကြည့်ပါတယ်ဟုတ်ကဲ့ကျွန်တော်တို့ဒါအခုကတော့ဆွနီပြီးပထမပိုင်းကိုဆွနီတော်ခဲ့တာဖြစ်ပါတယ်ကျွန်တော်တို့ဒီနေ့စကားဝိုင်းကိုနားထောင်နေတဲ့အပြည်သူတွေအနေနဲ့လည်းကျွန်တော်တို့ဒီစကားဝိုင်းကိုဟိုဘယ်တော့ဟိုဒူဒူဒီစစ်တပ်တွေကကြံပိတ်မိနေတဲ့စစ်သားတွေပါဝင်ဒီလူလူထုတွေအသီးသီးဒီကျွန်တော်တို့ဆွေးနွေးမှုတွေကိုမြန်မာသိချင်နိုင်မှုအတွက် LINE ရှယ်ရဲ့လုပ်ပြီးတော့ကျွန်တော်တို့အားကောင်းနေစေပါမယ်မောင်သူရဲ့ဆွမ်းအရီဘယ်လောက်ကြီးပါစေNo sono linga da naya samye ba Yonji de